AR Time မော်လမြိုင်ကျွန်းမြို့နယ်မှာစစ်ကောင်စီတပ်ကဇွန်လ17ရက်နဲ့12ရက်တွေမှာဒေသခံတွေရဲ့လက်ကင်ဖုန်းတွေမှာ VPN ထည့်သွင်းအသုံးပြုတာကြောင့်ဆိုပြီးရဲသား9ယောက်ကိုဖမ်းဆီးခဲ့တယ်လို့စစ်ကောင်စီတပ်နဲ့နှိဆက်သူတွေကပြောပါရယ်စစ်ကောင်စီတပ်က VPN အသုံးပြုထားတာကြောင့်ဆိုပြီးဖမ်းထားသူတွေဟာအမှတ်3ရက်ကွက်က1ယောက်အမှတ်5ရက်ကွက်က2ယောက်အမှတ်6ရက်ကွက်က2ယောက်ကျွေးရဘက2ယောက်ဖြစ်ပြီးအလုံးကအမျိုးသားတွေဖြစ်တယ်လို့ဆိုပါရယ်အဲ့ဒီဖန်စီထားသူတွေကိုစစ်ကောင်စီတပ်ကမော်လမြိုင်ကျွန်းမြို့နယ်ရဲစခန်းမှာချုံနောက်ထားပြီးပြန်လွတ်ပေးဖို့အတွက်ငွေ360ထပ်မင်းတောင်းယူနေတယ်လို့ရဲစခန်းနဲ့နှိဆက်သူတူကပြောပါရယ်စစ်ကောင်စီတပ်နဲ့ရဲတွေကဥဆောင်ပြီးအလုတ်သွားချိန်ရုံတက်ချိန်တွေမှာမြို့ရင်းလမ်းဆောင်နေရာတွေမှာအလုတ်သမားတွေပညာရေးဆရာဆရာမတွေရဲ့ဖုန်းတွေအရက်သားတွေရဲ့လက်ကင်ဖုန်းတွေထဲမှာ VPN အသုံးပြုထားတာရှိမရှိစစ်ဆေးနေရတယ်လို့သိရပါရယ်ခင်ဗျာ